Hi BB family midazuri alome mingla ba khamya tino ye big boss creation channel ni chu sulai ba de ini august la 22 ye ni le khin tadin dabou ni ne tino chi ya me tadin ni ga raw di yangon dai ma ba no pdf di sai win la nei ne atwet so ba no a zin ni ko yan tin tin chet chet ji lou pi raw sit sin ni so tui ya ba no ai raw di sit be shaung pi tu di ba no di yangon ko twae lu di so tadin tha bo lu ba de khu chein ba so yin tino porter swae de kaisa ni la tot tot le ko chi chi pye pye cha ni ya la phit de atwet ba no yangon twae yangon ma ni de lu di raw twae de lu di ba no nei thai le di sin sin cha bo lu ba de akhu di ma tino a pdf di ko chaung lu lo ba no a zin tai na a sa ba no tot tot le ko tin chet ni de so la tui ya ba no jan jai wi khana ရှင်မင်းသားမင်းကြီးစသဖြင့်ပါနော်အသက်ကတော့ကြီးလာပြီနော်ဒါပေမဲ့ရုပ်ကတော့နော်တော်တော်ကြီးကြက်တည်မရှိဘူးနော်အာညာပါနော်ကျန်ကျန်ဝီကြီးထဲမှာရှိရဲ့ဖွဲ့စည်းတယ်ပေါ့ကျန်တဲ့ဗီဒီယိုဆိုတော့ကျွန်တော်မပြဘူးနော်အခုဒီဗီဒီယိုကဒီဘောမတွေကိုပေါ့နော်ဘောမအနုပညာရှင်တွေပြောတာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ခဏလေးသတင်းအနေနဲ့တင်ဆက်ပေးတာဖြစ်ပါတယ်နော်ဖွဲ့တွေကဒါကိုအားပေးရမှာဝန်နိုင်ငံလောကကျွန်တော်တတ်တာအင်အားတူအပ်ဒီအတွက်ကိုအားပေးရအဲ့တော့ပြည်ချိုင်းဝီကြီးဌာနဆိုတာကဟာလာအကယ်ဒမီပေးပွဲကိုလာတက်တဲ့လူကိုရွှေရည်နိုးပေးရဆိုနိုင်ငံတော်ဈေးနဲ့ပေးပြီဟုတ်တယ်ဟုတ်တယ်လူလည်းယူပြီးကြပြီအဲ့တော့ဟိုပေါ့ဗျာစားစရာရှိတာစားပြီးတော့ပြန်ကိုပစ်ဆက်မယ်ဟာကြတော့နောက်တွန့်နေမကောင်းဘူးကဲစပြီနော်ဒီမှာကျွန်တော်တို့မြန်မာပြည်မှာဆိုတာကဆယ်လီတွေလုတ်တဲ့ဟာကိုဒီကလုတ်ကြဘူးဗျာနော်အစိုးဆိုလဲဘသူပစိုးပေါ့နော်အဲပီတီဦးပစိုးလို့ဘသူပစိုးလို့အဲ့ပစိုးပဇိုင်းပေါ့နော်အဲ့လိုဝစ်ကြတာပေါ့ဗျာကျော်ဟင်းစတိုင်ဘာညောင်းခုလေးကျွန်တော်ပြောတာအခုစစ်ဘူးသားဝင်နေဥမာတောင်ကိုရီးယားမှာ rain ဆိုတဲ့တကယ်နာမည်ကြီးဆိုတော့မင်းသားစစ်ဘူးသားလေခေတော့တောင်ကိုရီးယားနဲ့သွားနိုင်ရှင်တယ်နော်တောင်ကိုရီးယားအဲတူရတယ်တူအမနော်နိုင်ငံတော်ချစ်လို့ဗောနော်အမသူတို့ရဲ့ဥပဒေကြောင့်သူတို့လော့ရအောင်နော်ဒီမှာအလကဒီဘောမတွေခိုင်းလာလဲကောင်းပါရဲ့နော်ဒီဥပညာရှင်ဘာမှမဟုတ်တဲ့ရေဘောစီတွေတုံးစားလို့မရတဲ့ဟာတွေနော်တကယ်ပဲရှေ့တန်းပို့လိုက်အကောင်းတယ်မြင်မြင်စကူတာနဲ့ပုံနေပြတယ်စကူတာနဲ့စစ်တပ်ထဲမှာလဲသူကောင်းကောင်းနေလို့တက်ကြစစ်ထီအောင်ရတယ်လို့ကျွန်တော်တည်လိုက်ပလက်လူပါပဲကျွန်တော်ကပိုင်းတကွန်းလို့မြင့်မြတ်သူကဲစသဖြင့်ပေါ့ဗျာကျုံးဝင်နေပြရခိုင်ပို့လိုက်အဖွဲတွေအရလောအေးတော့ဆိုတော်ထဲမှာလည်းအများကြီးပါအဲ့ကောင်ကြီးဟာတဲ့ဆရာကြီးခန္ဓာစုစည်းပြီးတော့ကဲစစ်ထဲဝင်အောင်လိုက်ခါတဲ့အများကြီးလာပြည်သူလူထုကဂျန်တဲ့လူငယ်တွေကသူတို့အကြတယ်နေတယ်ဝင်လာဟုတ်တယ်ဒါခင်ဗျားတို့အဲ့ဒါတာဝန်လိုတယ်ခင်ဗျားတာဝန်ဘူးလဲလာစီဒီကားတော့မဆုံးတော့အိုင်ဒီယာကောင်းတယ်တာဝန်ရှိတယ်ဒီရုပ်ရှင်တရုပ်ဆောင်တွေသူတော်ဒီမှာလဲတာဝန်ရှိတယ်ဒါနိုင်ငံတော်အတွက်လုပ်တာဗျကဲเนาะဒါဘူးလလဆရာပြောနေပေါ့เนาะအဲ့တော့ကျွန်တော်အမြင်ပေါ့เนาะဒီတရုတ်ဆောင်တွေပေါ့เนาะခုနပြောတဲ့ဒီဟာသူပြောတဲ့မင်းသားမင်းသမီးတွေပေါ့เนาะအလုံးရခိုင်ကိုသွားနောက်ပြီးတော့ဒီဘောမာတွေပေါ့เนาะကျော်မင်းမင်းတို့ကျော်ဆိုးတို့ကြတော့ရှမ်းမြောက်ကိုသွားသူတို့ရှမ်းမြောက်ကိုသိပ်ပြခြင်းတယ်ဆိုတော့အဲ့ဆိုတော့ပွဲရတော့ကြီးလာပြီပေါ့เนาะဟုတ်ကဲ့နောက်ထပ်ဗီဒီယိုတစ်ပုတ်နေတယ်ပေါ့เนาะဘုံမူကြီးတွေအပါဝင်ကြဆုံးပြီးတော့ပေါ့เนาะလက်လက်တွေတိတ်ဆိတ်ရခင်ရင်းမိခဲ့တယ်ပေါ့เนาะတိုက်ပွဲတစ်ခွဲအကြောင်းကိုပြောလာတယ်ရေဘော်ရှမ်းလေးဗီဒီယိုကျွန်တော်တို့ချက်တော့ကြီးလာအောင်เนาะဆိုတော့အဲ့ဒီမြို့ကိုဒါမှတူဘုံမူကြီးရဲကောင်ပြီးတော့ဘုံမူဘိုးတွင်ဦးစီးပြီးတော့ဘုံမူဘုံဝင်ဦးစီးတဲ့စာခတာနှစ်ပါဝင်ရဲအုံအောင်ကိုဝင်ဦးစီးပြီးတော့ရဲတပ်ဖွဲ့နဲ့သူမြို့နယ်ဘူးဇော်လင်းထုံးခြေပြုနေထိုင်တဲ့ဖွေအုံယုံဆိုတော့ဒီစင်းနေတဲ့ဒီနာမည်ကိုကျွန်တော်တိတိကျကျပြောနေဆိုတာကဒီလိုမျိုးမျိုးတွင်နေမှလည်းဒီလိုမျိုးစစ်ခွေးခေါင်းကြီးညာကြီးရှိတယ်ဆိုတာကိုကျွန်တော်ပြောချင်တာကျွန်တော်တို့တိုက်ခိုက်သိမ်းပိုက်ခဲ့တဲ့တိုက်ပွဲတိုင်းကလွယ်ကူတဲ့တိုက်ပွဲတစ်ခုမှမရှိပြလွယ်ကူတဲ့တိုက်ပွဲတစ်ခုကိုကျွန်တော်ရဲ့ဗီဒီယိုလီကုန်းမှာကျွန်တော်ပြောပြဟုတ်ကဲ့ပါကျွန်တော်ရေးပြီးပါတယ်အဲ့ဒီတိုက်ပွဲတွေးမှာဒူပိုမိုးကြီးရဲခေါ်ပြီးတော့ဘုံမူရိုးတွင်ဦးစားတဲ့ဦးစီးပြီးတော့ပြီးတော့အချမ်းဖက်စစ်တပ်ကကျွန်တော်တို့ဒါပေါ့နော်ဒီတကယ်ကိုခိုင်ခိုင်မာမာတဆွဲထားတဲ့ဒီယာတွေးကိုတိုက်ခိုက်သိမ်းပိုက်ခဲ့ရတဲ့ပွဲဟုတ်ကဲ့ပါကျွန်တော်ရမိပါလေးစေယုံရေစကန်လေးမျက်နှာဖျားအဲ့ဒီမှာရှိတဲ့စကွေးရဲ့အကုန်လုံးကိုကျွန်တော်တိုက်ခိုက်သိမ်းပိုက်အပုတ်ကျရဆိုတော့တခါတည်းမှာကာကင်းလေးတစ်ခုပူတော့မှကျွန်တော်တိုက်ခိုက်သိမ်းပိုက်ဖို့အတွက်အားကြီးပြင်ဆင်ရပါဆိုတော့ဒီအချိန်မှာတော့ကျွန်တော်တို့ရဲ့တိုက်ပွဲတွေမှာကျွန်တော်တို့ရဲ့တိုင်းလုံးကြီးတွေမှာကျွန်တော်တို့ရဲ့လူငယ်တွေကိုတော့ဘယ်သူမှတားဆီးလို့မရတာကိုကျွန်တော်တို့ပြရမှာဖြစ်တဲ့အဲ့ဒီတိုက်ပွဲတွေမှာရရှိခဲ့တဲ့လက်နက်တွေကိုကျွန်တော်ပြပြခြင်းနဲ့
လက်နက်ကျွန်တော်တို့လက်နက်မျိုးစုံပေါင်း83လက်ကြီး104ဗုံးတီပေါင်း130ကြော်ရရှိခဲ့တယ်အဲ့ဒီမှာကျွန်တော်တို့ကာကွယ်ရေးရဲပေါ်တို့ကျွန်တော်တို့ Federal နဲ့ Democracy တိုက်ပွဲအတွင်းမှာမြင့်မြတ်စွာအသက်ပေးယူခဲ့ရကျွန်တော်ရပြပါတယ်ဟုတ်ပြီအဲ့ဒီတိုက်ပွဲအတွင်းမှာကျွန်တော်တို့ရရှိခဲ့တဲ့စစ်တုံးမန်းတွေကသူ့ပုံမူကြီးအပါဝင်ဗုံးမူ2ဦးနဲ့ခွေးအကောင်20အရှင်ရရှိလာတာကျွန်တော်ရအဲ့ဒီတိုက်ပွဲပေါ်နေမဲ့ကျွန်တော်တို့မန်းလေးပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေပြီးတော့မန်းလေးဒရုန်းတပ်ဖွဲ့ဝင်တွေတပိတ်ချင်းကကျွန်တော်တို့တပ်ဖွဲ့ဝင်တွေနဲ့အကောင်ပကပစတဲ့ကျွန်တော်တို့ရဲ့ရဲဘော်ကြီးအကိုတွေပူးပေါင်းပြီးတော့ဆင်တွဲတိုက်ခိုက်သိမ်းပိုက်ခဲ့တဲ့မျိုးသိမ်းတိုက်ပွဲဆိုတော့ဒီလိုမျိုးမျိုးသိမ်းတိုက်ပွဲတွေကိုကျွန်တော်တို့နိုင်ငံတစ်နိုင်ငံလုံးဒီပါမှာပေါ်ဆောင်နေတယ်ဆိုတာကိုကျွန်တော်လေးစီရက်ဆက်ထွန်းယူပါတယ်ပြောပြနေတာဆိုတော့မျိုးသိမ်းတိုက်ပွဲတွေမှာကျွန်မဖက်စစ်တက်ကလီလီနဲ့ကျွန်တော်တို့ရက်ဆက်ရုပ်မှာစွာနဲ့ကျွန်တော်တို့ရဲ့ပြည်သူတွေရဲ့အိုးရင်တွေကျွန်တော်တို့ပြည်သူတွေရှိတဲ့နေရာတွေကိုရွေးချယ်ရှိပုံကျတိုက်ခိုက်နေတယ်ဆိုတာကိုလည်းကျွန်တော်နေ့စဉ်နဲ့ရက်ဆက်ကျွန်တော်တို့ကြားနေရတယ်ဒါကြောင့်ကျွန်တော်တို့မြို့ကိုသိမ်းနိုင်တယ်မြို့ကိုထိမ်းဖို့ကအချို့နေရာတွေမှာခက်ခဲနေပါဒါပေမဲ့ခက်ခဲနေစေလားခက်ခဲအောင်မှလားဆိုတဲ့မိကုန်းနေအားလုံးကျွန်တော်တို့မှာအဖြေရှိပါတယ်ကျွန်တော်တို့ကဲဆိုတော့ဒီဖြေကိုလေးပဲကျွန်တော်ရဲ့မိဘတွေစောင့်ကြည့်ပေးပါဆိုတော့ဒါကိုကျွန်တော်ကပြောချင်တာကျွန်တော်ရဲ့ကဲနော်ဒါတော့သတင်းတူးပေါ့နော်ရောက်ရှာလည်းပြောပြမယ်နော်မြို့ကိုထိမ်းတဲ့လက်နက်ကတခုပဲရှိရေနော်ဒီလေပေါ့နော်အဲ့တော့သတင်းကောင်းတွေကြားတော့မယ်လို့ကျွန်တော်ထင်တယ်ကျွန်တော်လက်ရှိအချိန်မှာကျွန်တော်တို့လုပ်နေတဲ့စီရင်မှာပြူအောင်မြောက်စီမံကိန်းတွေမှာကျွန်တော်တို့အဆောင်အယေပြင်ဆင်ထားပါတယ်ဆိုတော့ကျွန်တော်တို့ဟာ3နှစ်ကြာကြာအခုချိန်ထိယက်တိနိုင်ခဲ့တာကျွန်တော်တို့ပြည်သူအားလုံးရဲ့ဝန်းရံထောက်ပံ့မှုဖြစ်ပါတယ်ပြီးတော့ဒီ3နှစ်ကြာကြာတွေ့ကြုံလေးနဲ့ကျွန်တော်တို့တိုင်းရင်းသားညီကိုတွေနဲ့ပူးပေါင်းပြီးတော့အခုလိုဆက်စင်ရေးတွေကိုမနာတိုင်းဆင်နွှဲနေတဲ့ကျွန်တော်တို့ရဲ့လူငယ်တွေဘလောက်တောင်ကြိုးစားလဲဘလောက်တောင်ပင်ပန်းလဲဆိုတာကိုကျွန်တော်တို့အများကြီးတိတာတင်ရှားစွာတွေ့ရမှာပါကျွန်တော်စစ်စင်ရင်တိုင်းစစ်စင်ရင်တိုင်းမှာလည်းကျွန်တော်တို့ပိဆက်မှုတွေရှိပါတယ်ဒါပေမဲ့ကျွန်တော်တို့တိုက်ပြီးဟစ်ဆိုတာနဲ့အဲ့ဒီမျိုးဆိုးအောက်သွားတာကျွန်တော်တို့တိုက်ပြီးဟစ်ဆိုတာနဲ့အဲ့ဒီစစ်ခွေးစကန်းပြာပုံဖြစ်သွားတာကဲဒါတော့ရဲဝရှင်လေးပြောတာမှန်တယ်နော်မြို့သိတဲ့ဘက်စစ်စင်ပြီဆိုတော့နောက်ဆုတ်သွားတယ်ဆိုတော့မရှိဘူးနော်မြို့ကိုတိမ့်တယ်တိမ့်ပြီးတော့မှပဲတစ်ခါတလေကြမှဒီလေရင်ကြောင့်နောက်ဆုတ်လိုက်ရတဲ့အခြေအနေရှိတယ်နော်အားလုံးကိုမသိမ့်မိပဲနဲ့ပြန်ဆုတ်သွားတယ်ဆိုတော့တစ်ခါမှမကြောက်သေးဘူးနော်ဒါတော့တရင်ကောင်းပါပြီနော်ဆိုတော့ဒီ chain တွေကိုကျွန်တော်ရဲ့မိဘတွေပြောစရာတော့မလိုသိရှိမဲ့ထင်ပါတယ်ဗျဟုတ်ကဲ့ပါဒီ chain မှာတော့ရဲဘော်သေးတော့ခွေးစားဆိုတဲ့ပုံစံကိုကျွန်တော်တို့မြင်တွေ့နေရတာအကြမ်းမဲ့ passive တက်ကအခုအ chain မှာသူတို့ရဲ့အုတ်ချုပ်ရင်ရန်တရားကိုလည်းပဲကတောင်းကနေပြိုကျနေတာကိုကျွန်တော်တို့နေရာတိတတိတိမှာတွေ့ရမှာဖြစ်တယ်ကျွန်တော်ရဲ့ဟုတ်ပြီနောက်တစ်ခုပြောကျင်သေးတယ်ကျွန်တော်အရှိမပြောခဲ့တဲ့သတင်းစကားအဲ့ဒါကတော့ကျွန်တော်တို့တိုက်ဆရာမလို့ပဲနဲ့ရလိုက်တဲ့စစ်ခွေးစကံကိုအဲ့ဒီနေရာကတော့တရာဦးလေးချောင်းရဲ့ကာဖွဲ့ရေးစစ်စကံဖြစ်ပါတယ်ကျွန်တော်ရပါမနေရဘူးနော်လက်တိုက်တယ်နံပါတ်လေးကြားနံပါတ်ကြီးကြားလိုက်ရင်တော့ဟွေးလေးချောင်းရဲ့ကာဖွဲ့ရေးစစ်စကံကြီးกว่าဆိုတော့ကျွန်တော်တို့အာဏာမသိငင်တဲကခဏိုင်မှာမှတက်ဆွဲထားတဲ့လေချောင်းရဲ့ကာကွယ်ရေးစစ်ကန်ကိုကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေတိုက်မယ်ဟေ့ဆိုတဲ့အတံပဲပေးလိုက်ရုံရှိသေးတယ်။အင်းဆောင်နဲ့ခွေးငါးကောင်တော့ပဲထားပြီးတော့ခေါင်းကောင်ဝိုင်းတွေနဲ့အကြာထားသောခွေးတွေကထွက်ပြေးသွားပြီဆိုပါလေ။ဆိုတော့ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကအဲ့ဒီဒါဦးကျွန်တော်တို့လေချောင်းရဲ့ကာကွယ်ရေးကျမပတ်စစ်စခွေးစကန်ကိုဝင်ရောက်တိုက်ခိုက်ပြီးဆိုလဲဆိုရောကျွန်တော်ရဲ့မိပါတယ်ကျွန်တော်ကိန်းဆောင်နေတဲ့ခွေးတွေပါဖျက်ပြေးသွားတာကျွန်တော်တို့တနက်လဲဖောက်စရာမလိုကျွန်တော်တို့တိုက်စရာလဲမလိုဘဲနဲ့အဲ့ဒီတရာဦးလေချောင်းရဲ့ကာဝယ်ရေးစကန်ကိုကျွန်တော်တို့တိုက်ခိုက်သိမ်းပိုက်လိုက်ရပါကျွန်တော်ရဲ့မိပါတယ်ပါတယ်တည်ရဲတဲ့ကောင်ပတ်ခဲ့ဆိုတော့ကျွန်တော်တို့တိုက်မယ်ဆိုရဲအတန်ပဲကြားအောင်ရှိသေးတယ်ကောင်းကောင်းဘိုက်တူနဲ့စခွေးအကြီးတွေကအရင်ပြေးသွားတာပြေးပြီးတော့အဲ့ဒီမှာရှိတဲ့ခနော်နီခနော်တဲ့ဘာမှမသိဘာမှမတတ်တဲ့တောင်းတော့ခြံဝန်စောင့်တဲ့ခွေး၅ကောင်လောက်ကိုထားခဲ့တယ်အဲ့ဒီခွေး၅ကောင်ကလည်းကျွန်တော်တို့တကယ်လည်းတိုက်မယ်လို့လည်းပြင်ုံပဲရှိသေးတယ်သူတို့ကလည်းပြေးသွားတာဟုတ်ကဲ့ဒီတရက်ဦးလေကြောင်းကာကွယ်စခန်းနဲ့ပတ်သက်ပြီးတော့ပါနော်ဒီဇော်ဘုံကိုဖိထားတယ်ဆရာလေးမကြော်ပြီးတော့ဒီချက်လောက်ကြည့်ကြအောင်နော်ဒီတခါတော့ဇော်ဘုံဒလန်လောက်ပြီတော်ဖို့စကားဆိုင်တလန်ဟောတကားဆောက်ပစ္စာပုတ်လို့
မနှက်ဖန်တော့သူအလဲပိုင်းတိုင်းမှုကဖမ်းတော့မှာကြောက်ကူကိုထားရတယ်ကောလိုက်ရှာတယ်ဟောသိလားဟိုတည်းကသူ့သွားဆဲတာလေအဲ့ကောပြေးနေတာကားတစ်စီးနဲ့ပတ်ပြေးနေတာအသူစီးတဲ့ကားဝန်တာဖိဝန်တာဖိနံပါတ်ပါကျွန်တော်တို့ကပြောတယ်နော်ကားနောက်မှန်ကိုရှို့နေပါလေတုတ်ထားပြီးတော့အမှရုပ်ဖြတ်ထားတယ်အဲ့ကောတစ်တခိုးမရ၃ယောက်နဲ့ညီမ၃ယောက်တခါလဲယူလာတာနော်တော့မယုံနဲ့တော့မယုံနဲ့ဒါပေမဲ့ဒီကောင်သတင်းပေးတာကိုကျွန်တော်တို့ချက်အားထောက်ကြည့်စောပိုင်းကတရေပေးတာပေါ့။အဲလူကြီးကတရားဦးကိစ္စကိုမင်းနေလို့ပေါ့နော်။တရားဦးကတရားဦးမဟုတ်ပါဘူး။လေချောင်းရန်တက်မဟုတ်ပါဘူးပေါ့နော်။တက်ကဲကြီးစကန်းမှာ။နော်တက်ကဲကြီးစကန်းတိုက်ခံရတာမဟုတ်ဘူး။ကားလေးစီးနဲ့ဒီ PDF လောက်ကောင်ကျွန်းတပောက်တည်းကကားလေးစီးနဲ့လာတိုက်တော့အဲ PDF လောက်ကောင်ကျွန်းတပောက်လို့ပြောနေမင်းကိုမင်းပြန်ကြည့်။မင်းမျက်ခွတ်မင်းနေထားနဲ့မင်းလက်ရှိပြောဆိုနေထိုင်နေရတဲ့ကိုကိုပုံတန်ကိုကိုကြည့်။လူများတကာကကိုတက်ကိုနဲ့ကားနဲ့လာပြီးတော့ဝင်စီးတာ။မင်းအစင်ကကားတစ်စီးပေါ့အိမ်မှာတော့မပြောရဘူးကားပေါ်လေးမှာပြောပြီးတော့ကိုစင်လည်းကိုမသိဘူးလာပြီးတော့ငါတို့ PDF တွေကိုဖင်ပြောကောင်းပြောနေခွာမသေးရသတင်းကြိုရလို့စခန်းသေးလေးပေါ့တက်ကြင်စခန်းခဏခွာထားတယ်လူလက်နဲ့ထိခိုက်မှုမရှိဘူးစခန်းဝင်ပြီးတော့မှဒီကောင်တွေကဓာတ်ပုံရိုက်တယ်မီးရှို့ပြီးတော့ပြန်သွားတယ်အခုတော့နောက်ကလိုက်ရှင်းနေတယ်เนาะအဲ့နားမှာကသိန်းနီကန်ရေဒါစခန်းရုံးရှိတယ်အဲ့ရတော့တိန်ဒီကန်ရေဒါစခန်းရုံးတော့ရှိတယ်အဲ့ဒါတော့တတိထားရမယ်ပေါ့နော်တိန်ဒီကန်ရေဒါစခန်းရှိတယ်နဲ့တော့ရဲဘော်တို့ရေတော့ပြောလိုက်ပါနော်တိန်ဒီကန်ရေဒါစခန်းကိုတိုက်ခိုက်တိန်ပိုက်ဖြတ်စီးတာအဲ့ဒါဆိုတံတားဦးကလင်းနေတက်မရတော့ဘူးကွာအဲအဲ့တံတားဦးတိုင်ရင်မှုကတံတားဦးကတိုင်ရင်မှုကရင်းမှုက DSC ပတ်စဉ်39ကနော် DSC ပတ်စဉ်39ကတံတားဦးကတိုင်ရင်မှုကဒူမူကြီးကြော်သူရနော်ဒူပုံမူကြီးကြော်သူရလွအောင်ပြေးတာတော့ဖုန်းရင်သတင်းပေးပြီတော့ဖုန်းရင်သတင်းပေးတာဟာကျေးဇူးတင်တယ်ရောင်တာကြီးကျေးဇူးတင်တယ်ဒူမူကြီးကြော်သူရလို့ခေါ်တယ်နော်လက္ခဏာ3028လီတက်တရာဦးတက်ကပေါ့နော်လက္ခဏာ3028လီတက်တရာဦးတက်ကလည်းနော်ဒူပုံမူကြီးကြော်သူရဟမ်တေးပြီတေးပြီမိမိသားစုတွေပါတေးပြီကျော်သူကတော့ဘုန်းကြီးကငါတို့သတင်းပေးပြီရှင်းတယ်နော်အဲ့တော့ဟိုတရာဦးလေချောင်းအရန်ဟိုပေါ့နော်တိုက်ခန်းပါလဲဆိုတော့လူတွေကဟိုပြည်သူလူထုတွေကလည်းဟိုပွင့်လင်းပြောပြောတည်တဲ့အတိုင်းပေါ့ဗျာသူတို့စိတ်ထဲမှာသူတို့ဟိုလူမျိုးဖြစ်တာပေါ့အဲတကယ်လားဟုတ်လားဆိုကောလာဟာလာတွေအကုန်လုံးကဟိုအဲ့လိုမျိုးပြောနေကြတာနော်နော်အဲ့တော့တရာဦးလိန်ခွင်းနေဘာတွေနဲ့အဲ့မှာ line ပေါ်မှာစိုးရင်စိမ့်နဲ့လာမေးနေတဲ့လူတွေလည်းရှိတယ်။အဲအဲအကြောင်းမလို့ကျွန်တော်ကလာပြီးတော့ပြောပြပြီးတာအဖြစ်တယ်ပေါ့နော်။တခုနောက်တစ်ခုကတော့နိုင်ငံဝန်ထမ်းတချို့ကပေါ့နော်အချောင်းလေးအချောင်းလုတ်လစ်တလို့အချောင်းစားပြီးကိုကျိုးစည်းဝါအတွက်နိုင်ငံနဲ့ပြည်သူအပေါ်မှာတစ္ဆာဖောက်လာတာလောက်ကောင်နေပဲနော်။ဟိုဒါပုံဝင်လင်းလင်းပြောပြတာ။ကိုဘာတွေပြောလဲ။ဘာတွေပြောနေတာ။ဟာဘာတွေပြောနေ။တိုက်အားနေကြောင်ရီချိုးရင်ချိုးမချိုးရင်တကူကူလုံးဘာရီရောခေါ်တာခုနသတင်းပေးတာတော့တိတူတူသတင်းပေးသောဘိုးဟေးသတင်းပေးသောဘိုးဟေးဒီအဲ့လိုမျိုးကိုကျိုးစည်းဝါးကြတဲ့လောက်ကောင်တွေရှင်းလင်းရမှာเนาะအဲ့ဒီလောက်ကောင်တွေကနေသတင်းအချက်အလက်တွေအမှဟိုတောင်းချမ်းသူထိုင်ဟိုเนาะအမှရောက်သွားတာတွေရှိတယ်เนาะအဲ့ဒါဘာငွေတမျက်နှာနေနေပေါ့เนาะအမ်အဲ့တော့ငွေတူးကိစ္စတွေအခုကျွန်တော်တို့ပြောရမှာတွေကတော့အများကြီးပေါ့ဗျာเนาะကျွန်တော်လည်းအဲပြီးမှဟိုဟိုတည်တည်ဆတ်ဆတ်သတင်းတွေစီစစ်ပြီးပြန်ပြောပေးမယ်เนาะအဲ့မှာပြည်ပခြေဆိုင်မီဒီယာတွေလိန်ညာပြီးတော့မှဝါရဖြန့်မမှန်သတင်းတွေကိုပြည်သူများပြည်သူလူထုရဲ့ဆန္ဒပြည်သူလူထုကတော့ဇော်ဖုံးအင်းကိုပြစ်ဒဏ်ပေးမယ်ဆိုချက်မြို့လေကောင်မှာကားစင်တင်မှာမင်းကိုအသက်သေးအောင်မလုပ်ဘူးတွေးနဲ့ဝိုင်းထွေးခိုင်းပါမင်းအရှင်လောကျွားတာနော်ရှင်းလားလောနော်ဆရာလေးပြောကြတာနော်ဒီဇဘုံရဲ့ငယ်တယ်လို့ပြောရအောင်နော်ပေါ့ကြီးလားဟိုယုံတာလဲကြည့်ချက်ပြီးတော့ယုံကြပေါ့ဗျာနော်အဲကြည့်ချက်ပြီးတော့ယုံစီခြင်းနဲ့ဟိုအားလုံးကဒီအချိန်မှာဟိုညှော်နေတဲ့အချိန်မဟုတ်ဘူးဗျာအားညှော်နေတဲ့အချိန်မဟုတ်ဘူးငါတို့တော့ပျော်တယ်တိုက်တိုင်းနိုင်နေတယ်ငါတို့ကပျော်တယ်မင်းတို့ကစစ်ရုံးအောင်နေလေဘယ်ပြောမလဲတိုက်တိုင်းရှင်လုံးဝအခက်ခဲတွေနေပြီပဲရင်ဆိုင်ဖြတ်တန်းနေရတဲ့အချိန်ဟုတ်လားဇန်ဆိုလဲဇန်စီဆိုလဲစီအခုဒီနေ့ပြင်ဦးလဲမှာဆိုလို့ချင်းဟိုမှာအခုချိန်ဒီရှိုးမဲ့ထင်းနေဟိုမှာတွားကြည့်ကြည့်လိုက်နော်
အမဟိုဗါလေကျွန်တော်တို့ဥက္ခဏီဖျားနာလေးမှာဥက္ခဏီဖျားနာလေးမှာစီရီအာဆန်နေလားစီရီလားမသိဘူးတန်းနေလားဗျဖျားပိုးတော်ကြီးလားကြာနေရတယ်နော်အဲ့လိုမြင်ကွင်းတွေမြင်ရပြီဆိုကျွန်တော်စိတ်မကောင်းဘူးနော်စိတ်မကောင်းရင်ဖြန့်ခင်လေဖြန့်ခင်လေဘယ်လိုလုပ်တာဒီခြေတွေရတော့ငါမပြောတော့ဘူးကွာငါပြောအခုတည်းအဲကြောင့်မလို့ပါတိုင်းပြည်အများဆုံးအေးချမ်းပါစေအေးချမ်းနဲ့မင်းတို့တိုက်တင်အေးချမ်းပြီရှင်ရောအဲ့တော့ခုနကဇဝင်းပြောတဲ့ခင်းစကန်တေးလေးပါဆိုတော့မနေ့ကတတော်ဦးလေကြောင်းကာကေးတက်ကိုဝင်ရောက်သိမ့်ပိုက်တဲ့နထိုးကြီးကထင်တယ်တော်တယ်မင်းကြံမင်းကြံနထိုးကြီးအဆရှိတဲ့မင်းကြံခရိုင်တက်ရင်းနေမင်းကြံအထူးစစ်စင်ရေးထဲမှာအကျုံးဝင်တဲ့တိုက်ပွဲတစ်ခုဖြစ်ပါတယ်အလန်တင်တာကိုအရပါရကြည့်လိုက်ကြရအောင်ကိုလူလေးတင်ရောเฮ้ยเฮ้ยอาเป้นะวะเฮ้ยเฮ้ยเราอู้เลี้ยงจ้องอย่างกาวเวยแตกกาลูกกาลูกกาด่าเนาะด่าเนาะเราอู้เลี้ยงจ้องอย่างกาวเวยแตกป่ะเนี่ยไอ้บ่าปิดูกาวเวยแตกมรอเยอลันหาลีเด้บ่างางๆซึ่ยๆล้วนล้วนถูไลท์ไนเนอะไต่นเม่มาอไต่นเม่จ้องမကြခင်မန္တလေးနမ်းမြို့ရိုးရဲ့အမည်ဆုံးမဟုတ်ဦးထက်မှာပြည်သူကာဝေးတက်ရဲ့အလံတော်လွင့်ထူမယ်ဆိုတဲ့အကြောင်းကျွန်တော်တရားဝင်အသိပေးပါလေ။ကဲအားစားနော်။တွေ့နော်အစခန်းဝင်းထဲမှာမန္တလေးမြို့ရဲ့နန်းတော်မန္တလေးနန်းတွင်းတီဘောမင်းပါတော်မူသွားတဲ့နန်းတော်နော်ပရိသရစ်ခရဲ့နောက်ဆုံးနန်းတော်ကြီးလက်ရှိစစ်တပ်ကနေစရာမရှိစားစရာမရှိဘဲနဲ့အဲ့နန်းတွင်းနဲ့သွားခိုအောင်နေပြီးကြောက်တာချီးပါထွက်နေတဲ့ကောင်းလေးနန်းတွင်းထဲမှာရိတ်ခါထက်ကျုံးရည်တွေကိုဖြည့်တာပီရက်တွေဝင်လာမှကြောက်လို့အဲ့ဒီမင်းတို့နန်းတွင်းရဲ့အမြင့်ဆုံးမဟုတ်ဦးထမဒီသူကာဝေးတက်မတော်ရဲ့အလံတော်ကိုလွင့်ထူမယ်ဆိုတဲ့အကြောင်းတခါလေကြင်ညာပါဘယ်တော့လည်းမမီနဲ့မနှက်ပြန်လည်းဖြစ်အောင်ဘွဲဟာအောင်လန်တော်ကိုချီပြီးစစ်ခရာတမုတ်စစ်မြေးဟီတန်နဲ့နွာလာဥဒ္ဓမကဲ့သို့တချိန်လုံးထိုးဝင်လာတဲ့အချိန်ကြမှာလူထောက်တောင်းမှန်အတနာခံမျက်ရည်လေရွဲမလုတ်ကြနိုင်လို့ပြောရင်ကျဲဘော်လို့ရအောင်ဘွဲရရင်တို့တွေလည်းဖိတ်တာညာပြီလောက်ပါအလုံးကိုကျေးဇူးတင်ပါကဲဒါကတော့ဆရာလေးမြတ်ကျော်ရဲ့ဗီဒီယိုဖိုင်လေးဖြစ်ပါရနော်သူ့ဗီဒီယိုကြည့်ရတော်တော်လေးအားရဖို့ကောင်းတယ်ပါနော်အဲ့တော့ကျွန်တော်တို့မြင်တယ်ဇော်ဘုံရဲ့ငယ်တိုင်းကတော့ဆရာလူမြေကျော်ပဲဖြစ်ပါတယ်နော်ဇော်ဘုံဘယ်လောက်ပဲလီကျေလီကျေပြန်ပြီးတော့ဖဲ့နေတာဆရာလူမြေကျော်ပဲရှိပါတယ်နော်ဟုတ်ကဲ့နေ့လေးပဲနေ့လေးပိုင်းတစ်ဖြစ်ပါတော့သတင်းလေးကတော့ဒီလောက်ပါပဲနော်အဆောဆုံးကြည့်ပြသူ yesterday 2ပဲကျေးဇူးတင်ပါတယ်ညချမ်းမှာကျွန်တော်သတင်းအဆုံတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်နော်